ချစ်မိတ်ဆွေများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံနိုင်ကြပါစေရှင်22ရက်6လ24ရက်ဗုဒ္ဓဘာသာအနွယ်ဝင်တို့ရဲ့အထွတ်မြတ်နေ့တစ်နေ့ဖြစ်ပါတော့နေုံလာပြည့်နေ့ဖြစ်ပါတယ်ရှင်။လာပြည့်နေ့အတွက်ဒါအထူးရတရားလေးပေးတာဖြစ်ပါတယ်။ရတရားလေးကတော့မိမိနေအိမ်ဖခင်ကြောင်းဆောင်မှာကောပကံပြားတစ်ချက်ထဲမှာမုတ်ဖတ်ထုတ်ကိုးထုတ်ထည့်ပြီးလှူရမှာဖြစ်ပါတယ်။ကောပကံပြားတစ်ချက်ထဲမှာဘေးကနေပြီးတော့မုတ်ဖတ်ထုတ်ကိုရှစ်ထုတ်ရံမယ်ခလဲမှာတထုတ်ထားမယ်အဲ့ဒါဆိုရင်ကိုးထုတ်ဖြစ်ပါတယ်အဲ့ဒါလို့လှူပြီးလို့ရှိရင်ငါးပါးတိလခံယူမယ်မေတ္တာတွေပို့မယ်တတဝါတွေကိုဝိနည်းကတတဝါတွေအားလို့မေတ္တာပို့မယ်မျက်စွာပြရှင်မှာတိလခံယူမယ်မျက်စွာပြရှင်ကိုကတ်လှူမယ်နော်အဲ့လိုကတ်လှူလှူတဲ့ခြင်းအဖြစ်မိမိတို့မိသားစုမှာကြာရောက်မယ်မကောင်းသောနှောက်ယှက်တွေတိုက်ခိုက်တွေအားလုံးကင်းစင်ပပျောက်မယ်ငွေရေးကြေးရေးလက်လာဘာတွေနဲ့ပတ်သက်ပြီးတော့အထုတ်လိုက်အထည်လိုက်ဝင်စီမှာဖြစ်ပါတယ်ဤရတရားလို့ပြုလုပ်ခြင်းအဖြစ်မိမိရဲ့မိသားစုမှာရှိနေသောဒါတယောက်တည်းအတွက်မဟုတ်ပါဘူးတအိမ်လုံးအတွက်ဖြစ်တဲ့အတွက်တအိမ်လုံးမှာရှိတဲ့မိသားစုတွေအတွက်ကြာရောက်မယ်မကောင်းသောညံ့နေမကောင်းသောတိုက်ခိုက်တွေအလုံးကင်းစင်ပပျောက်ပြီးတော့ကောင်းခြင်းမင်္ဂလာတွေအလုံးဟာတင်တို့မိသားစုထံသို့ရောက်ရှိလာမှာပဲဖြစ်ပါတယ်ဤကောင်းမြတ်သောရတရားလေးကိုပြုလုပ်ခြင်းအဖြစ်ချစ်မိတ်ဆွေခွန်ရက်သားသမီးမိသားစုများအလုံးတို့သည်စိတ်ချမ်းသာခြင်းကိုယ်ဤကြမ်းမှပြည့်စုံနိုင်ပြီးတော့ဘဝမှာအခက်အခဲဥဒ္ဒမတွေကျော်လွှားနိုင်ပါစေ။လုံဝန်းကိုင်ငန်းတွေအလုံးအဆင်ပြေပါစေလို့ဆရာမကဆုမွန်များပို့သအပ်ပါတယ်ရှင်။အားလုံးကျမ်းမှချမ်းသာကြပါစေရှင်။